ကျွန်တော်မျိုးနဲ့ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနကမန္တတီစင်တာခမ့မှာခုနှစ်ဆယ့်ငါးနှစ်မြောက်လွတ်လပ်ရေးနေ့အကြောင်းတည်ကောင်းစရာအသိပညာပေးတော်ရှိုးကိုစံရိုင်း၃ရက်နေ့မွန်လွဲ့တနေ့ကပြုလုပ်ခဲ့ကြောင်းသိရပါတယ်။ဆရာတို့လွတ်လပ်ရေးနဲ့အတွက်လွတ်လပ်ရေးအကြောင်းတည်ကောင်းစရာများကိုကျွန်တော်အထောက်အကမ်းအထက်တန်းများဆရာမတော်စံရုပ်ထေကိုတွေ့ချာချာဖြစ်ပါတယ်။ဆရ
ာလို့မေတ္တာရက်ခံပါရှင်ဟုတ်ကဲ့ပါရှင်ဒီတော့ပါရှင်ကျွန်မကတော့အာထကတိကျောင်းရောင်းအာထကတိကဆမတော်စနစ်တွေဖြစ်ပါရဲ့ရှင်2023ခုနှစ်ဇန်နဝါရီလ4ရက်နေ့ရဆိုရင်တော့85နှစ်မြောက်ဆေးရသူလွတ်လပ်ရေးနေ့ဖြစ်ပါရဲ့ရှင်အခုတော်ရှုအစီအစဉ်ဒီမှာဆေးရသူလွတ်လပ်ရေးနေ့နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုဆွေးနွေးပြုံးပြပြီးသွားမှာပဲဖြစ်ပါရဲ့ရှင်ကျမတို့မြန်မာနိုင်ငံကြီးအရဆိုရင် 1885 ခုနှစ်မှာလူလက်ရေးကိုဆုံးရှုံးခဲ့ရပါတယ်လူလက်ရေးဆုံးရှုံးခဲ့ရတဲ့အတွက်ကြောင့်မလို့အစစအရာရာဟာအောက်ကျနောက်ကျဖြစ်ခဲ့ရပါတယ်ရှင်ပညာရေးတွေစီးပွားရေးတွေကျန်းမာရေးတွေစတဲ့အရာရာမှာလည်းပဲဖွံ့ဖြိုးတိုးတက်မှုတွေပါနေခဲ့ရပါတယ်မြန်မာနိုင်ငံအရဆိုရင်လူလက်ရေးဆုံးရှုံးခဲ့ရတဲ့အတွက်ကြောင့်မလို့အစစအရာရာအားလုံးဆုံးရှုံးခဲ့ရတဲ့အတွက်မခံမရနိုင်ဖြစ်ပြီးတော့လူလက်ရေးရာအမှုနည်းတွေရောအကျန်းကြီးတွေရောအမျိုးမျိုးသုံးပြီးတော့အားလုံးအားစူးစမ်းခဲ့ကြပါတယ်ရှင်။ဖေဖူးရှင်လို့ခေါ်တဲ့ခေါင်းဆောင်ကြီးသုံးဦးဖြစ်တဲ့ဦးပဖေ၊ဦးထွန်းရှင်တို့ပူပေါင်းဆောင်ရွက်ပြီးတော့ဗောနော်အင်္ဂလန်နိုင်ငံကိုသွားပြီးတော့ကိုယ်ပိုင်အုပ်ချုပ်ရေးရအောင်သူတို့ကတောင်းဆိုခဲ့ကြပါတယ်ရှင်။အဲ့ဒီမှာပဲဗောနော်မြို့ချစ်စာဆိုကြီးတခင်ကိုယ်တော်မိုင်းဆိုရင်လည်းပဲတခင်ကိုယ်တော်မိုင်းကတင်မောချီအထည်ချွေ၍အညာစီပင်နေဝဲဆိုပြီးတော့အမျိုးသားစိတ်ဓာတ်လေးပို့ပြီးတော့တက်ကြလာအောင်လည်းပဲပေါ့နော်စာပေဘက်ကနေပြီးတော့ရေးသားပြောဆိုခဲ့ပါတယ်ရှင်လွတ်လပ်ရေးအတွက်အသက်ပေးခဲ့ကြတဲ့သူတွေများစွာလည်းပဲရှိပါတယ်ပြည်သူတရေလုံးရဲ့ဆန္ဒအင်အားကြီးမားမှုခေါင်းဆောင်ဖြစ်တဲ့ပေါ့နော်ဘုံကျော်အောင်ဆက်ရဲ့ရွရွချွချွကြိုးပမ်းဆောင်ရွက်မှုတွေကြောင့်လည်းလွတ်လပ်ရေးအရေးအားဆိုရင်ပြီးတဲ့နေ့လာခဲ့ပါတယ်ဒါပေမဲ့လို့ပေါ့နော်တစ်နှစ်အတွင်းမှာလွတ်လပ်ရေးရတော့မယ်လို့တရှိပြီးတဲ့အချိန်မှာပဲကျမတို့ရဲ့နိုင်ငံကောင်းဆောင်ကြီးဘုံကျော်အောင်ဆက်ဟာလုံခြံခံလိုက်ရပါတယ်ရှင်။အဲ့ဒါတော့ကျမတို့မြန်မာနိုင်ငံကြီးအတွက်တော့အကြီးမားဆုံးဆုံးရှုံးမှုတွေဖြစ်လာခဲ့ပါတယ်။ဒါပေမဲ့ပေါ့နော်တိုင်းရင်းပြည်သူတရေလုံးရဲ့စီးလုံးညီညွတ်မှုကြောင့်1948ခုနှစ်ဇန်နဝါရီလ4ရက်နေ့မှာဆိုရင်လွတ်လပ်ရေးရရှိခဲ့ပါတယ်ရှင်။တိုင်းရင်းပြည်သူအားလုံးရဲ့အသက်သွေးဆွေးတွေနဲ့ကျင်းပြီးတော့ရရှိခဲ့တဲ့လွတ်လပ်ရေးကြီးကိုကျမတို့နောက်လာနောက်သားတွေအားလုံးဟာအသက်နဲ့ထက်တူထက်မြားမျက်နှာပေါ်ထားပြီးတော့ထည့်သေးဆောက်ချောက်သွားဖို့လိုအပ်ပါတယ်ရှင်။ကျမတို့ရဲ့မြို့ချစ်ကောင်းဆောင်ကြီးဘိုးကျော်အောင်ဆန်ပြောခဲ့တယ်လို့ဆိုရင်လွတ်လပ်ရေးဆိုတဲ့အဓိပ္ပာယ်ကစီးမဲ့ကမ်းမဲ့သဘောမျိုးမဟုတ်ပါဘူးစီးနဲ့ကမ်းတဲ့သဘောမျိုးတာဖြစ်ပါလေစီးနဲ့ကမ်းနဲ့ရှိမှတာလွတ်လပ်ရေးဆိုတာဖြစ်လာနိုင်တယ်အဲ့ဒီအတွက်ကြောင့်မလို့လွတ်လပ်ရေးဆိုတာကိုကျွန်တော်တို့ရတဲ့အခါမှာလည်းနားလည်ထားရမှာကငါတို့တိုင်းပြည်ဟာပို့ပြီးစီကံရှိဖို့လိုအပ်တယ်ငါတို့တိုင်းပြည်ဟာလွတ်လပ်ရေးရအောင်လည်းပဲစီကံရှိနဲ့လုပ်ရမယ်အဲ့လိုမျိုးစီးနဲ့ကမ်းနဲ့အလုပ်လုပ်ကြမှာလွတ်လပ်ရေးဟာတကယ်ရမှာဖြစ်တယ်လို့ဦးချုပ်ကမြို့တော်ခမ်းမမှာကျင်းပပြုလုပ်ခဲ့တဲ့အစီအစဉ်မှာမိခွင့်ပြောကြားထားခဲ့ပူပါတယ်ရှင်။အဲဒါကြောင့်မို့တိုင်းရင်းသားပြည်သူများအနေနဲ့လွတ်လပ်ရေးနဲ့အချုပ်ချာအာဏာတည်တံ့ရေးတိုင်းပြည်မပြိုခွဲရေးတိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးတွေအတွက်စီးလုံးညီညွတ်မှုကိုတည်ဆောက်ပြီးရဲ့ပြီးတော့ဝိုင်းဝန်းကျူပန်ထိတိဆောက်ရှောက်သွားကြပါလို့ညွှန်ကြားရင်းနဲ့ပဲလို့ဆွေးနွေးမှုတွေကိုဒီမှာပဲအဆုံးသတ်လိုက်ပါရစေရှင်။အခုလို့ဆွေးနွေးပြောကြားပေးသွားရတဲ့ဆရာမကိုအထူးပဲကျေးဇူးတင်ရှိပါတယ်။လွတ်လပ်ရေးကိုအသက်ပေါင်းများစွာပိတ်ဆက်ခဲ့ရလို့နောက်သားတွေကလည်းလွတ်လပ်ရေးကိုအသက်နဲ့ထပ်သူမျက်နှာကြပါလို့ပြောကြားရင်းနဲ့ညီကုန်းချောက်လိုက်ပါတယ်။ဒီအစီအစဉ်ကိုနေအောင်ပြန်ဆက်ကရိုက်ကူးပေးဖို့တာပါ။